လက်ခံခြင်းမမသိလက်မခံခြင်းမမသိဒီယောက်ျားကလေကိုမပြောမဆိုနဲ့စီစဉ်ပြီးတော့အဲ့လိုမျိုးလက်ထက်ခွင့်တောင်းတာနှစ်ယောက်ထဲဆိုတော်သေးတယ်ဟဲ့နေဟိုခဏလေးနေဟိုခဏလေးနေဒူးလည်းမထောက်ပါနဲ့ရပါတယ်ကျေးဇူးလက်တင်ပါတယ်ပေါ့နော်တင်မလားနေစဉ်းစားပြရစေဟုတ်ကဲ့ငါတို့ပဲထောက်လိုက်ပါအေးမပါဘူးကြောင်ကျွန်မမိခဲ့ပန်းနေအတွက်ပစံကုံနာတွေပါတယ်ဆိုအမှန်တမ်းပုံကွာလေးအဲ့ဟာဒီအစားကိုလေမုတ်တီစားပလိတ်တင်တာကြည့်ရမလားအပြိုကြီးဆိုပြီးတော့လင်းမရှိရတဲ့ဂျားထဲမှာရုပ်ကဆိုးနေလို့ရှိရင်လေအဝင်းစင်မှာအယံဝန်းတာမဲ့လူတွေကရှိတယ်အဲ့လိုမျိုးသူများဟာတော့စားတယ်လေလဲဟာတော့ငါတို့ဟာတော့မကျွေးတာပြူကြီးတွေဆိုတာလေကိုရီလည်းအရန်လှအောင်လို့လေအငန်းခံပြီးဝေးလျှော်ရတာလေဟုတ်ကဲ့ကိုဖါကိုစားကြပေါ့နော်ကိုရီလည်းကိုဖါကိုမစားဘဲနဲ့နေနေရတာဆိုတော့လေကိုရီလည်းမစားရတော့လေသူများကလည်းမတွေးချင်တာမဟုတ်ဘူးကိုတော်ကစားဖို့မေ့ထားတာဆိုတဲ့အခါကျတော့လေတော်တော်ပြီးတော့ကိုကိုကိုပြန်ပြီးမနှိုးဆွကြင်ဘာလို့သူများကိုကြွေးမယ်ဆိုလို့ရှိရင်ကိုပါစားကြင်လာလေကိုရီကကိုဘွားအတွက်ကိုလှနဲ့ကိုဟာကိုကိုရှာစားရသေးတယ်နော်ပြင်မလားလှစားကင်စားရသေးတယ်လှမှပြင်မှာပြီးလို့ရှိရင်အပြိုကြီးဆိုပြီးတော့လင်းမရှိရတဲ့ဂျားထဲမှာရုပ်ကစိုးနေလို့ရှိရင်လေအဝင်းစင်မှာအယံဝန်းတာမဲ့လူတွေကရှိတယ်အဲ့ဒါအဲ့လိုမျိုးတာဝန်နဲ့ဝတ်တရားအရာကလည်းလှပေးရသေးတယ်ဘာဖြစ်လို့လဲဆိုတော့လေဟိုကိုမလှဘဲနဲ့ဟိုမြင်ကျင်တဲ့လူတွေလည်းရှိချင်းရှိမှာပဲလေသိရမလားအဲ့တော့ဟိုဘာမတော်မဟုတ်ပါဘူးကိုဘွားကိုရက်တီမူလေးတခုအတွက်နဲ့ကိုကတော့เนาะဟိုလှလှလေးနေပြရတယ်ပေါ့ဒီလိုလှလှလေးနေတယ်ဆိုတော့လေအနောက်မှာထိန်းချုပ်မှုတွေဟိုဘယ်လိုပြောမလဲစမ်းနာတဲ့သိက္ခာတွေเนาะအထမင်းငါခံရတာတွေမစားရတာတွေအရန်များတဲ့ဟာတွေလည်းရှိတယ်ဆိုတော့အမ်ကိုလည်းမစားဘူးသူများလည်းမစားတော့သူများလည်းမကြွေးဘူးဟာပဲသူများဟာတော့စားတယ်လေလဲဟာတော့ငါတို့ဟာတော့မကြွေးဘူးဟုတ်ပါတော့ဒါမထိုက်အခြေအနေလေဒါအာညင်နေပါဟုတ်ဒီနေ့ကလည်းမရှိဘူးအာဒီနေ့တော့ဟိုဟာခွိနဲ့ပြောဖြစ်သေးတယ်။မဟဲ့ဟိုဟာလေအမအောင်လည်းအဲ့လိုလက်ထက်ခွင့်တောင်းခံဘယ်လိုနေမလဲတဲ့။အာဒီနိုင်ငံမှာရှိရစီးရီပေါင်လေးအကုန်ဖောက်ပြီးရောပါနော်အဲ့လိုမျိုးဆို။အဲ့ဒါလေအမအောင်ဘယ်လိုဆန္ဒရှိမလဲ။အရင်လို့ဆန္ဒ။ကျမကတော့အဲ့လိုမျိုးကိုမသိပဲနဲ့လေအဲ့လို surprise တစ်ခုခုလုံးမှာအမကမကြိုက်ဘူးလေသိရမလား။အဲ့လိုကိုရဲ့ဒီမလှနေတဲ့အချိန်လေအဆပ်ပရိုက်ဆိုတော့လာတာမလာတာတဲ့ကျွန်တော်ထောက်ရမအရင်စိတ်ဆိုးပါဟုတ်တယ်ဟုတ်တယ်ပြီးတော့လေနောက်တစ်ခုကကြာလဲလာတာမလာတာတဲ့လေဟိုဘယ်လိုပြောရမလဲကိုမသိပဲနဲ့ကိုလက်ခံခြင်းမမသိလက်မခံခြင်းမမသိဒီယောက်ျားကလေကိုမပြောမဆိုနဲ့စီစဉ်ပြီးတော့အဲ့လိုမျိုးလက်ထက်ခွင့်တောင်းတာနှစ်ယောက်ထဲဆိုတော်သေးတယ်ဟဲ့နေဟိုခဏလေးနေဟိုခဏလေးနေဒူးလည်းမထောက်ပါနဲ့ရပါတယ်ကျေးဇူးလက်တင်ပါတယ်ပေါ့နော်တင်မလားနေစဉ်းစားပြရစေဟုတ်ကဲ့ငါတို့ပဲထောက်လိုက်အေးအေးမပါဘူးတော့ကျွန်မဟုတ်ပြီအဲ့ဒါဆိုမပဲလုပ်လိုက်ပါအဲ့ဒါဟိုကိုပြောချင်တာလေဟိုပြီးတော့လည်းလေဟိုယောက်ျားကို surprise ယောက်ျားကြီးကအဲ့လိုမျိုးကြီးဘယ်လိုပြောမလဲ surprise ကြီးလာတိုက်တာကိုလည်းနော်ကိုရီးယားအဲ့လိုမျိုးမကြိုက်ဘူးကိုရီးယားနည်းနည်းနည်းဟုတ်အမအရန်ရိုရဲရိုရဲတဲ့မှာမပါဘူးမသားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆွ surprise ဆိုရှယ်လေးကြောင်အမဖြစ်ပူရဲ့ဒီလားအကျွာဖြစ်ပူရဲ့ surprise ကို season ထားတဲ့ surprise တွေပေါ့ကွပန်းနေရှောက်လဲမှာပန်းနေခင်မီးရေထုံးပြီးတော့အစီအစဉ်လောက်ပါလေဆိုလက်ခုပ်တွေတီးပြောပြောတယ်ပြောတယ်ပြောတယ်ပြန်လဲပြန်တော့အလုတ်တွေရှုပ်လိုက်တော့ပြန်သိမ်းရတာကွအိမ်မှာကလေးတွေနဲ့တော့သူကိုခံထဲမှာလုံလုံသွားတဲ့ဟာအကုန်လုံးကိုကပြန်သိမ်းရဟုတ်ပါအရှာစိတ်ဆူတာကျွန်တော်တို့ကလည်းအရင်သဘောကျကြရတယ်အဲ့လိုမျိုးကြရတော့ဟုတ်ပါကိုကြရတော့ဖြူကြိုက်တာကိုကြရတော့လေကြိုက်တာလေကြိုက်တယ်အဲ့မဟုတ်မဟုတ်မဟုတ်ကိုကြရမဟုတ်သူကြိုက်တာလေတမျိုးလေးပဲကိုကြရဟိုလည်းမပြောမလဲအဲ့လိုမျိုးကြီးတွေကိုစဉ်းစားတဲ့အခါကျကိုကိုတိုင်းပတ်စံရှာတဲ့လူဆိုတော့လေဘယ်သူစီမှလည်းအလကားလည်းမလိုချင်ဥပမာဆိုကွာကိုချစ်တဲ့ယောက်ျားတယောက်စီကပုံမွေလင်းလင်းပြောရရင်သူဒီလိုမျိုးပန်းနေအတွက်ပတ်စံကုံနာတွေပါတယ်ဆိုအမှန်တမ်းပြောကွာလေအဲ့ဟာတွေအစားကိုလေမုတ်တီစားပလိတ်ချင်တာသိရမလားဟဲ့ဒင်နာမှာပဲပတ်စံကုံမှာဟဲ့ငါ့ကိုဒင်နာကောင်းကောင်းပဲကျွေးလိုက်ရပါပြီသိရမလားအဲ့အဲ့လိုမျိုးပေါ့နော်ဟိုပြောရမယ်ဆိုရင်အဲ့လောက်ကြီးကြီးကွာဟိုမလိုအပ်တဲ့ဟာတွေအတွက်ကိုကိုကိုတိုင်းလည်းအရန်ကြီးကိုကိုကိုတိုင်းတော့မှမွေးနေ့တွေပါလေလည်းမလုပ်ဘူးကွာဘာမှမွေးနေ့မလုပ်ဘူးပါဘာမှထက်သိတယ်အတူတူပဲအတူတူပဲဘာမှမွေးနေ့လည်းမလုပ်ဘူးဘာမှလည်းမဟုတ်ဒါတစ်ယောက်ကျတဲ့တစ်ယောက်တစ်မျိုးနော်ဟိုကြိုက်တဲ့လူတွေကိုမကောင်းတာပြောတာမဟုတ်ဘူးကိုကိုတိုင်းမကြိုက်တဲ့ဟာကိုပြောကြိုက်တဲ့လူတွေအတွက်ကိုရီးယားဘာလဲဆိုတော့ကိုရီးယားကြိုက်တဲ့လူတွေကိုကိုရီးယားဘေးနားနေပြီးတော့အယမ်းပျော်ပြီးတော့လက်ခုပ်တီးပေးတဲ့လူတွေဘာလို့ဆိုမှထက်ဆိုလို့ရှိရင်လည်းအဲ့လိုကြိုက်တဲ့လူတွေအလှပြင်ရတယ်မိတ်ကပ်ပြင်ပေးရတယ်ကိုဆိုလည်းအလှပြင်ပေးရပေးပြသူများကိုမြင်တာအယမ်းမူးတီတာပွားတယ်အယမ်းပျော်တယ်ပြည်ဒါပေမဲ့ကိုကိုတိုင်းကျတော့အဲ့လိုမျိုးလဲလုံးဝလည်းမကြိုက်ဘူးပြီးတဲ့အခါကျရင်အဲ့လိုဟိုကိုအတွက်ကျတော့ကိုကကျတော့ကိုကိုတိုင်းရှာစားတဲ့အခါကျတော့လေလို့မဟုတ်ကဟုတ်ကမှာပတ်စံအရန်ကုန်မှာအရန်ကြောက်တာပဲအရင်တော့ကရီးစားလို့ဆိုမှားထားတယ်အရင်တော့ကရီးစားနော်အရင်တော့ကရီးစားလို့ပြောထားတယ်ဟိုပန်းစည်းကိုလို့အဲ့လိုမျိုးကြီးပန်းအစည်းလိုက်ကြီးအဲ့လိုလှလှကြီးပေးမဲ့အစားလို့အဲ့လိုမျိုးလေးဈေးနှားမှာရှိတယ်လေပန်းစည်းအများကြီးဝယ်လာခဲ့လို့တချို့ဟာတွေကျရင်လည်းဖျားထိုးလိုက်ပြီးလို့ရှိရင်လေဟိုဖျားထိုးဆိုတော့သူ့ကိုပြောရတော့ငါအတွက်ဆိုပြီးမရည်ရွယ်နဲ့
ဘာဖြစ်လို့ဆိုဘုရားလူလို့မရမှာဆိုလို့တခါကြရလို့ရှင်အဲအစည်းလိုက်ကိုကိုဖာကိုချွေပြီးတော့ကိုဖာကိုဖန်အိုးလေးနဲ့အလှလေးစင်ပြီးထိုးလိုက်အဲအဲ့ဒါမျိုးဆိုကိုကြိုက်တယ်ကွာဒါပေမဲ့အဲ့လိုပတ်စံအကုန်ခံပြီးတော့များတယ်ကိုပတ်စံကြီးအဲ့လိုမျိုးကြက်ပြီးကိုရဲ့ဘလောက်ရှာတာပင်ပန်းတယ်ဆိုတော့ကိုယ်ပြေဆုံးဝင်ပြီးတော့နောက်တစ်ခါလေးလုံးဝမကြိုက်တာလေအဲ့လိုအယုတ်တည်ပြီးမှအရန်ကြောက်တာတိလားဒါဆိုအိမ်မှာထားစရာညာလည်းမရှိဘူးဖုံလန်းတက်တယ်ပြီးတော့အဲ့လိုမျိုးဟိုရှုပ်ရှုပ်ရှက်ရှက်တည်းလဲကိုကမကြိုက်ဘူးအဲ့စားဂျင်နာကောင်းကောင်းလေးဂျင်နာကောင်းကောင်းလေးဟုတ်တယ်ဂျင်နာကောင်းကောင်းလေးစားမယ်မောက်ကောင်းကောင်းစားမယ်ကိုကအစားအသောက်ပဲကောင်းနောက်ဆုံးကဟို staycation လေးဒါခီးလေးသွားမယ်အဲ့လိုမျိုးလေးပတ်စံလေးဟုတ်ဘူးတော့မဟုတ်ပါဘူးပြောပြတာပါကိုယ်ကကိုပြောတာပါအခုချိန်မှာကိုပြောတာပါမင်းပြောရင်ပြောရင်လည်းเนาะတမီးเนาะဟဲ့ကိုကအခုချိန်မှာကိုဖာကိုတယောက်သေးပါဟုတ်ပါတယ်ဟိုတကယ်ဒါမလေဒါပန်းကျဲကျင်တဲ့ဆန္ဒလေးရရှိရဆိုမမီးရဲ့မင်္ဂလာပါမရဘူးပန်းကျဲကိုရမင်းမတ်တ်မင်္ဂလာမတ်တ်မင်္ဂလာဆောင်ပါအေးပေးမတ်တ်ဝုံတိုင်းကျဲမှာဟမ်ပေးကျဲမှာဘာလို့ဆိုယောက်ျားရအောင်ပဲရင်လုံးလိုက်မဟုတ်ဘူးမတ်တ်ကအရင်လုံးရမှာအေးအဲ့ဒါလည်းပြောလေယောက်ျားရအောင်ပဲအရင်လုံးလိုက်လို့မတ်တ်ယောက်ျားရလို့ရတာပန်းကျဲရရင်ကျဲမကျဲရရင်ဝုံတိုင်းကျဲမယ်ဒါပဲပေးကျဲမှာနောက်နှစ်မိခင်ကအိမ်အောင်ပြုမယ်လို့ကျဲနောက်နှစ်2024ဟာအမျိုးသားကာမမျိုးသားဟာလည်းလည်းအလုပ်နေတာအလုပ်နေတာအဲဆိုနိုင်ငံသားပဲလားဒီရပဲလားမပြည်တွင်းဖြစ်ပဲအားပေးလိုက်ပါတယ်မတော့ဘလို့စားတွေ့တာလဲနင်မဘူးနဲ့တော့ကျမပဲပြီးတော့ပါပဲပေါ့ဟုတ်လား a little လေးกว่าအဲပရိသတ်ကြီးကိုချပြဖို့အစီအစဉ်ရှိတယ်သူသိပါတယ်အေးဘယ်သိတဲ့ပရိသတ်တွေကြတော့မသိပါဘူးဘူးလျှောက်ပြောနေတာမမလေအဲ့လိုထင်ခန်းနေလားဟုတ်ကဲ့ပါနမေပြတ်နေလားနေလားနမေပြတ်နေလားအဲဒီလိုမျိုးအချိန်မှာပြောရမယ်ဆိုရင်တော့တယောက်သေးဆိုတဲ့စကားလုံးကိုပြောတာထက်စားလို့ရှိရင်အတိုင်းကိုတဲ့လက်လန်းမိရာအတိုင်းအဝိုင်းနဲ့နေပြအောင်ကြိုးစားတယ်။ဘာဖြစ်လို့လဲဆိုတော့တယောက်သေးနေလိုက်တဲ့အခါမှာတယောက်သေးနေခြင်းစိတ်ပိုများပြီးတော့ဟိုဘယ်လိုပြောမလဲတယောက်သေးပိုပြီးတော့ခံစားရတဲ့ဟာတွေမွန်းကျက်နေတဲ့ဟာတွေပိုများတယ်။အဲ့ဒီအတွက်ကြောင့်မလို့မထက်နဲ့ဆိုလို့ရှိရင်တခါလေကျရင်ဘာမှမဟုတ်ဘဲနဲ့တော့ဒီနေ့ဆိုလို့ရှိရင်တမင်တသက်ကြီးကိုအဝတ်တွေစီစဉ်ပြီးတော့ဒါပျော်ပျော်ရွှင်ရွှင်နဲ့ဓာတ်ပုံရိုက်ကြတယ်ဘာညာလုံးကြတယ်ဆိုတာကပျော်နေလို့တော့မဟုတ်ဘူး။ဒါပေမဲ့ကိုယ်တွေလှုပ်ရှားနေရတဲ့ကိုယ်တွေအများအမ်းထိတွေ့ရမထက်ဆိုတာတကယ် make up artist ကွာ။ဒါသူ့ရဲ့အလုပ်သူဒီဟာမှမလုပ်လို့ရှိလို့ရှိရင်ဒါသူဘဝမှာရင်းခဲ့တဲ့ဟာတွေသူပညာတွေသူဒီပညာရဖို့ရင်းနှီးခဲ့တာတွေဒါတွေအတွက်လှုပ်ရှားဖို့တွေအပြင်ကိုဟောပါလေအနောက်တော့ဒါတွေအတွက်ပြောငါကကတ္တီတီနဲ့ပြောနေတာဒါတွေအပြင်ကိုမထက်ရဲ့အနောက်မှာအဲ့လိုမျိုးအနောက်တီလည်းရှိတယ်ပေါ့နော်အနောက်တီအတွက်ကိုလည်း तू ကဟိုအနောက်တီဆိုမထက်ရဲ့တပည့်တွေမထက်ရဲ့မိသားစုတွေမထက်ဆိုလည်းမိသားစုတာဝန်ကိုကိုလိုပဲထမ်းဆောင်ရတယ်အဲ့လိုမျိုးဆိုတော့ဒီလိုမျိုးတွေရှိတဲ့ဟာမှာကိုတွေအနောက်မှာထမင်းအိုးတွေအများကြီးတွေရှိတဲ့အတွက်ဒီထမင်းအိုးတွေကိုလည်းဖြစ်အောင်မှာဆိုတော့အခုအချိန်မှာကျတော့ကိုနဲ့လက်လန်းမီယာအတိုင်းအဝိုင်းလေးတွေမှာကို့အချင်းချင်းပန်ဘိုးကူညီရင်းနဲ့ပဲအကောင်းဆုံးနေတယ်တယောက်ကိုတယောက်ဒီအချိန်မှာဘလို့အကောင်းဆုံးလုပ်ပေးရမလဲနောက်ဆုံးအကောင်းဆုံးမကူညီပေးနိုင်ရင်တော့မှမနှောက်ရှက်တဲ့နေရာမျိုးမှာနေတယ်အနှောက်ရှက်မဖြစ်အောင်နေတယ်ဒါပါပဲနော်ဟုတ်တယ်အမတို့ဆိုလည်းဘာပြောပင်ပန်းတယ်ဟောနော်သူနဲ့မှလည်းဆိုလို့ရှိရင်တော်တော်များအဲ့လိုတူတယ်တူလားအဲ့ကြောင့်မလို့ဟိုအများနဲ့လဲစကားရယ်ပြောပြတဲ့ပြောပြရင်လည်းဘာလို့ဆိုရင်ဘတ်ချင်းနီးရယ်ဘာလို့ဆိုအခက်ခဲမျိုးစုံကိုရီကျုံရတာကိုရီအတိဆုံးဟိုကိုရအဟိုလေအပြောတာနည်းနည်းနားဝင်ရစိုးရင်စိုးလိုက်မယ်ဘာလို့ဆိုကိုရီကဘလောက်အလုံးလုံးပြီးတော့ဘလောက်ကြိုးစားရဆိုတာကိုရီအချင်းချင်းမတည်ရဆိုတော့လေဟိုရသမျှတော့သူ့ကိုလည်းအဲ့လိုပဲဖိမပြီးတော့ဘယ်လိုနှစ်သိမ့်ဆွေးနွေးရပါတော့သူလည်းအဲ့လိုပဲတစ်ခါကျရင်အချမ်းညံနေပြန်ပြီးပေါ့ဒီလိုပဲအချင်းချင်းဖိမရတာပေါ့မှာဟုတ်ကဲ့ဟောအလုံးပဲချစ်စုလိုက်ကြပါအခုချိန်မှာဟုတ်ကဲ့ဟုတ်နှစ်သက်မှာအလုံးစိတ်ချမ်းပါစေကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေလောကဆန္ဒပြည့်ဝပါစေ။အခု sweet december မှာ merry christmas လို့လည်းအရင်ဆုံးကြိုပြီးတော့နှုတ်ဆက်ချင်ပါတယ်။ပြီးတော့လည်းနှစ်သက်နှစ်ဟောင်းကုန်ပြီးတော့နှစ်သက်ရောက်တော့မယ်ဆိုတော့ happy new year ပါနှစ်သက်မှာစိတ်သက်လူသက်နဲ့ဆန္ဒနဲ့ဘဝတထထကြပါစေ။ကျေးဇူးပါရှင်။